အားလုံးပဲမင်္ဂလာပါ Sunday Generation နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတန်းဖြစ်ပါတယ်ကျွန်တော်ဒီတစ်ပတ်မျှဝေပေးမယ့်အကြောင်းအရာလေးကတော့ Fibonacci Extension ဆိုတဲ့အကြောင်းလေးကိုမျှဝေပေးမှာဖြစ်ပါတယ် Okay ကျွန်တော်ရဲ့ PowerPoint slide လေးကိုကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်တို့ရဲ့ Fibonacci Extension ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော် Meter Trader 4ထဲမှာဆိုလို့ရှိရင်เนาะကျွန်တော်တို့က fine Meter Trader 4ထဲမှာကျွန်တော် insert ထဲကနေ Fibonacci တွေကိုသွားမယ်အရင်တော့က retracement ကိုကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကသုံးခဲ့တာပေါ့နော်အခုတစ်ခေါက်ကတော့ကျွန်တော်တို့ဒီမှာ expansion လို့ခေါ်ပါတယ်ကျွန်တော် Fibonacci ကိုကျွန်တော်တို့ဒီဘက်မှာ Meter Trader 4ထဲမှာတော့ expansion ဆိုတဲ့နာမည်နဲ့သုံးပါတယ်ကျွန်တော်တို့ trading view ထဲမှာတော့ extension ဆိုတဲ့အသုံးအနှုန်းလေးနဲ့သုံးပါတယ်နော်အဲ့တော့ကျွန်တော် Meter Trader 4ထဲမှာသုံးမဲ့သူတွေအတွက် insert ထဲကနေပြီးတော့မှကျွန်တော်တို့ Fibonacci ကိုသွားမယ် Fibonacci တွေကနေပြီးတော့မှကျွန်တော်တို့က expansion ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ်Okay အဲ့တော့ Fibonacci extension ကကြတော့ကျွန်တော်တို့ဘာအတွက်အသုံးပြုတာလဲဆိုရင်ကျွန်တော်တို့ရဲ့ target profit ကို TP ကိုရှာဖို့ရအတွက်အသုံးပြုရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Fibonacci ကိုစသုံးပြီဆိုကြရ impulse retrace ဆိုတဲ့ trend တွေကိုသိရပါမယ်အဲ့တော့ Fibonacci retracement တုန်းကကျတော့ကျွန်တော်တို့က retrace ကဘယ်နေရာမှာဆုံးမလဲဆိုတာကိုသိကြလို့သုံးတာဖြစ်ပြီးတော့မှ Fibonacci extension ကတော့ retrace ကနေပြီးတော့မှပြန်ပြီးတော့မှသူ့ရဲ့ direction အတိုင်းသွားပြီဆိုလို့ရှိရင်ဘယ်အထိအောင်ရောက်နိုင်လဲဆိုတာကိုသိဖို့ရအတွက်အသုံးပြုရတာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ကထုံးစံတိုင်းပဲပထမ retrace ကိုရှာတော့ကျွန်တော်တို့ကဒီမှာ A ဒီမှာ B ဆိုပြီးတော့မှ C အမှတ်ကိုရှာရပါတယ်။ retrace ဒီဘယ်နေရာမှာဆုံးမလဲဆိုတာကို C အမှတ်ကိုရှာတယ်ပေါ့နော်။အခုကျွန်တော်တို့ကကြတော့ဒီမှာ D အမှတ်ကိုရှာရမှာဖြစ်ပါတယ်။ D အမှတ်ဒီဘယ်ထိအောင်ဆက်သွားနိုင်တယ်လဲเนาะအဲ့တော့ A B C เนาะအဲ့တော့ impulse အစလေး B ပြီးရင်ဒီမှာ retrace level ကျွန်တော် Fibonacci extension ကိုသုံးပြီးတော့မှ C အမှတ်ကိုရှာလိုက်မယ် C အမှတ်ကိုသိပြီးတော့မှထွက်လာပြီကိုသွားမဲ့လမ်းကြောင်းတိုင်းလဲသူကစပြီးတော့မှတက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီအမှတ်ကဘယ်နာမှာအဆုံးသတ်နိုင်တယ်လဲဆိုတာကိုသိဖို့ရအတွက်အသုံးပြုမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘာတွေကိုသိရမလဲဆိုတော့ ABC ကိုသိရပါမယ် ABC ကိုသိပြီဆိုလို့ရှိရင်ကျွန်တော်တို့ Fibonacci expansion သို့မဟုတ် extension ပေါ့နော်အဲ့ဒါလေးကို A ကနေပြီးတော့မှကျွန်တော်တို့ drag and drop ကို B ကိုဆွဲလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ C နေရာလေးကပေါ်လာပါလိမ့်မယ်ဒီအမှတ်ကလေး C အမှတ်လေးပေါ်လာလိမ့်မယ်အဲ့ဒီ C အမှတ်လေးကိုကျွန်တော်တို့ကလိုချင်တယ်လို့ကိုလိုချင်တဲ့နေရာလေးမှာရွှေ့ပြီးတော့မှအတိအကျထားလိုက်လို့ရှိရင်ကျွန်တော်တို့ဒီဘက်ကနေပြီးတော့မှ Fibonacci extension level တွေထွက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က Fibonacci extension မှာ Fibonacci extension level 61.8ဒီကျွန်တော်တို့ရဲ့ target 1အနေနဲ့အသုံးပြုပြီးတော့မှ FE 100ကိုတော့ကျွန်တော်ရဲ့ target 2အဖြစ်အသုံးပြုပါတယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ဥပမာအနေနဲ့ကျွန်တော်တို့ဒီ A B C ဆိုပြီးတော့မှထားလိုက်တဲ့ချိန်မှာ 61.8 level တခုရမယ်ပြီးရင်100 level တခုရမယ်အဲ့တော့ဒီမှာကျွန်တော်တို့ C ကနေပြီးတော့မှထွက်လာတဲ့ဟာဒီဟောဒီမှာ target 1ဖြစ်တဲ့ 61.8ကိုလာပြီးတော့မှထိသွားပါတယ်ပြီးတော့ target 2ထိအောင်ရောက်သွားပါတယ်เนาะဒါကတော့ Fibonacci extension အတွက်ကျွန်တော် example 1ပေါ့เนาะ Okay အဲ့တော့ကျွန်တော်နောက်ထပ် example လေးကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်လေ A အမှတ်ကနေကျွန်တော်တို့ B အမှတ်ကိုလှမ်းပြီးတော့မှဆက်သွယ်လိုက်မယ်ဆိုလို့ရှိရင် C အမှတ်နေရာလေးကကျလာပါလိမ့်မယ်အဲ့ဒီ C အမှတ်လေးဒီကျွန်တော်တို့ဒီမှာ retrace ဆုံးတဲ့နေရာလေးကိုကျွန်တော်တို့က manual လက်လေးနဲ့ပြန်ရွှေ့ပေးလိုက်မယ်ဆိုလို့ရှိရင်ဒီဘက်မှာ Fibonacci extension 61.8 ရဲ့ Fibonacci extension 100ရဲ့ဆိုပြီးတော့မှပေါ်လာပါလိမ့်မယ်အဲ့တော့ 61.8ဒီကျွန်တော်တို့ရဲ့ TP1 အဖြစ်သတ်မှတ်နိုင်ပြီးတော့မှ FE 100ကိုတော့ကျွန်တော်တို့က TP2 အဖြစ်နဲ့သတ်မှတ်နိုင်ပါတယ်ဟုတ်ပြီနော်အဲ့တော့ TP1 ကိုတော့ဒါကျွန်တော်တို့ကနော်တခါတည်းသတ်မှတ်လို့ရပြီးတော့ TP2 ကိုသတ်မှတ်မယ်ဆိုလို့ရှိရင်တော့တခြားဂျားတွေကအခြေအနေတခြားအခြေအနေတွေနဲ့ထပ်ပြီးတော့မှစဉ်းစားသုံးသပ်ဖို့ရလိုအပ်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ Fibonacci extension တွေ example 2ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လက်တွေ့သွားကြည့်အောင်ပါ chat တွေထဲမှာနော် Okay အခုဆိုလို့ရှိရင်ကျွန်တော်ကဒါ EUR USD pairs ရဲ့ day time frame ကိုကျွန်တော်ဖွင့်ပြထားတာဖြစ်ပါတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ trend လေးမြင်ရပါမယ်နော်အဲ့တော့ဒါဒီ down impulse
retrace inverse retrace inverse retrace နေနဲ့သွားနေတာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့က Fibonacci ကျွန်တော်ပြန်ပြီးတော့မှနှွှေးပေးတဲ့အနေနဲ့ retracement ကိုပြန်သုံးပြပေးပါမယ်နော် Okay အဲ့တော့ဒီမှာကျွန်တော် swing တစ်ခုကနေပြီးတော့မှအနေဆုံး swing ထိအောင်ကျွန်တော်ဆွဲလိုက်မယ်ဒါက retracement level ကိုရှာဖို့အတွက်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီဒါကို A အမှတ်အနေနဲ့ကျွန်တော်ယူဆလိုက်တယ်ဒါက B အမှတ်ပေါ့နော်ဒီမှာ C အမှတ်ကိုကျွန်တော်ကရှာတယ် C အမှတ်ကိုဘယ် level မှာသူကဘာလောက်သွားလဲဆိုလို့ရှိရင်50 0.5 level မှာ bearish engulfing ပေါ်ပြီးတော့မှဘာဖြစ်သွားလဲဆိုတော့ဈေးဒီအောက်ဘက်ကိုပြန်ကျသွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ A B C ဆိုတာကိုရပြီဆိုတော့ဒီကနေပြီးတော့မှပြန်ထွက်လာပြီဆိုကြတဲ့ကကျွန်တော်တို့က target ကိုရှာလို့ရပါတယ်โอเคအဲ့တော့ကျွန်တော်ပို့ပြီးတော့မှမြင်သွားအောင်လို့ဒီလိုမျိုးလေးထားလိုက်မယ်ဒါဆိုလို့ရှိရင်ဈေးဒီအမြင့်တနေရာကနေပြီးတော့မှအောက်ကို B level ကို impulse အနေနဲ့ကျလာတယ်ပြီးရင် C level မှာသွားပြီးတော့မှ retrace လုပ်တယ်retrace ကနေ extension ကျွန်တော် bearish engulfing လေးလည်းပေါ်လာတယ်ဈေးဒီအောက်ကိုနည်းနည်းကျလာတယ်ဆိုတော့တွေ့တဲ့အတွက်ကျွန်တော်တို့ဒီ bear ထိအောင်ဆက်ပြီးတော့မှဆင်းနိုင်တယ်လဲဆိုတာကို Fibonacci extension ကိုအသုံးပြုပြီးတော့မှသုံးပါမယ်အဲ့တော့ကျွန်တော်ဒီ meter trader 4ထဲမှာတော့ insert ထဲကနေသွားတာပေါ့နော်ကျွန်တော်တို့ဒီ trading view ထဲမှာဆိုလို့ရှိရင်တော့1 2 3အဲ့ဒီဘယ်ဘက်က2 box လေးတွေက3ခုမြောက်ထဲမှာကျွန်တော်တို့က trend based Fibonacci extension ဆိုပြီးရှိပါတယ်เนาะကျွန်တော်တို့ဒီမှာ shortcut လေးတွေထုတ်ထားတာပေါ့အဲ့တော့အဲ့ဒီ extension လေးကိုကျွန်တော်ကယူလိုက်မယ် trend based Fibonacci extension ယူလိုက်မယ်ပြီးရင်ကျွန်တော် A အမှတ်မှာ click တစ်ချက်နှိပ်လိုက်မယ်ပြီးရင် B အမှတ်မှာကျွန်တော် click တစ်ချက်နှိပ်မယ် B ရဲ့အနိမ့်ဆုံးနေရာမှာ click တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော် C အမှတ်ရဲ့အနိမ့်ဆုံးနေရာမှာအမြင့်ဆုံးနေရာမှာ click တစ်ချက်နှိပ်လိုက်မယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ target ဒီ Fibonacci 61.8 ဒီကျွန်တော်ရဲ့ TP1 ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော် Fibonacci 100ဒီမှာ1ပေါ့နော်ဒီနေရာမှာဒီကျွန်တော်ရဲ့ TP2 ဖြစ်တယ်ပေါ့ဒီလိုမျိုးလေးကျွန်တော်ကနားလည်ရပါမယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် bar replay လေးကိုတစ်ချက် run ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ target 1ကိုထိသွားပြီပေါ့နော် target 1ကိုထိသွားပြီအဲ့ဒီကနေပြောမှာ target 2ဖြစ်တဲ့100သို့မဟုတ်1 level ထိအောင်ရောက်မလားဆိုတာကျွန်တော်တို့တစ်ချက်စောင့်ကြည့်လို့ရတယ်အဲ့တော့ဒီနေရာလေးမှာသူကဒီမှာနော် retrace လေးနည်းနည်းဖြစ်ပြီးတော့မှ RC လေးပါပြန်ပေါ်သွားတယ်ပေါ့နော်ပြီးတော့မှအောက်ကိုဆက်ကျသွားတယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒီကျွန်တော်ရဲ့ target 2ထိအောင်ဈေးရောက်နိုင်မရောက်နိုင်ဆိုတာကိုစောင့်ကြည့်လို့ရပါတယ်โอเคရောက်သွားပြီပေါ့နော်ဒါ TP1 ရော TP2 ရောထိသွားပြီโอเคအဲ့တော့ကျွန်တော်တို့ကထပ်ပြီးတော့မှကြည့်အောင်နောက်ထပ်အခုဒီမှာဆိုလို့ရှိရင် swing တစ်ခုကိုရှာမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ swing ဒီဒါဒီ A level ဖြစ်သွားပြီအဲ့ဒီ A ကနေပြီးတော့မှ B ကိုကျွန်တော်တို့စောင့်ရမယ် B ကနေအပေါ်နည်းနည်းပြန်တက်လာပြီဆိုကျွန်တော်တို့အတွက် B အမှတ်ရသွားပြီ B အမှတ်ရသွားပြီဆိုတာနဲ့ကျွန်တော်က C အမှတ်ကိုထပ်ပြီးရှာလို့ရပြီC အမှတ်ကိုရှာခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီ Fibonacci retracement ကိုအသုံးပြုပြီးတော့မှရှာမယ် C အမှတ်ရပြီးသွားပြီဆိုရင်တော့ကျွန်တော်က D အမှတ်ကို Fibonacci extension ကိုအသုံးပြုပြီးတော့မှရှာလို့ရပါတယ်။ Okay အဲ့တော့ကျွန်တော်လောလောဆယ် B အမှတ်ကိုပြီးအောင်ကျွန်တော်ထပ်ဆောင်မယ်။တစ်ချက် run ကြည့်လိုက်မယ်နော်။ Okay တတိုင်းတော့တက်သွားပြီ။ဟုတ်ပြီ။နည်းနည်းလေးတက်သွားပြီပေါ့နော်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကစဉ်းစားစရာရှိရသည်။ဒါဒီလည်းပဲ swing height တစ်ခုဖြစ်တယ်။ဒါဒီလည်းပဲ swing height တစ်ခုဖြစ်တယ်။အဲ့တော့ဒီကနေပြီးတော့မှကျွန်တော်တို့ Fibonacci retracement ကိုရှာလို့ရတယ်လို့ဒီကနေလည်းရှာလို့ရတယ်နော်။နှစ်ခုစလုံးကကျွန်တော်တို့တိုင်းတာကြည့်ပြီးတော့မှအသုံးပြုတာတော့ပိုကောင်းတာပေါ့နော်။အဲ့တော့ဟုတ်ပြီဒီကနေရှာမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Fibonacci level 38.2 level ဒီဘယ်နေရာဖြစ်မလဲဆိုတော့ဒီနားလေးမှာဖြစ်မှာပေါ့။အဲ့တော့356 level ဒီကျွန်တော်တို့စောင့်ကြည့်ရမယ်နေရာ3နေရာဖြစ်တယ်။ဒါက Fibonacci retracement နဲ့ကျွန်တော်ကစောင့်လိုက်တယ်
ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ဒီဒုတိယ swing high ကနေလာခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့စောင့်ရမယ့်နေရာဒီ3560ဒီနားလေးမှာဖြစ်သွားမယ်เนาะကျွန်တော်ကာလာလေးချိန်လိုက်မယ်3 5 6ပေါ့နော်ဟုတ်ပြီအဲ့တော့အဲ့နှစ်နေရာမှာကျွန်တော်တို့ဒီခရမ်းရောင် line နေရာမှာပဲဖြစ်ဖြစ်အပြာရောင် line နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ RC ပေါ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကနော် C အမှတ်ရမယ်လို့ဒီနေရာဖြင့်ကောက်ချက်ချနိုင်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒါလေးဖြတ်လိုက်မယ်တစ်ချက်စောင့်ကြည့်ကြည့်အောင်ဒါဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီဘက်မှာဟောဒီအနှိမ် swing high ကနေပြီးတော့မှလာတဲ့ဟာကပထမဆုံး356နဲ့အနည်းဆုံးနေရာမှာ RC မပေါ်ဘဲနဲ့သူကအောက်ကိုကျသွားတယ်ဆိုတော့ RC မပေါ်ဘူးဆိုရင်တော့ဒါကျွန်တော်တို့အတွက်က entry ဝင်မှုရာကတော့အခွင့်အရေးရလိုက်မှာမဟုတ်ဘူးသို့တော့သူဘယ်ထိအောင်ဆက်သွားနိုင်တယ်လဲဆိုတာကိုတော့ကျွန်တော်တို့က Fibonacci extension ကိုကြည့်ပြီးတော့မှအသုံးပြုပြီးတော့မှသူ့ရဲ့ target ကိုဘယ်ထိရောက်နိုင်လဲဆိုတာကိုကျွန်တော်တို့သတ်မှတ်လို့ရပါတယ်နော်โอเคအဲ့ဒါဆိုလို့ရှိရင်ဒီမှာ 61.8 level ကိုနံပါတ်1 target အနေနဲ့ရောက်မယ်ပြီးရင်နံပါတ်2 target အနေနဲ့ဒီ level ကိုရောက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့เนาะကျွန်တော်တို့61.8 level ကိုထိထားပြီးဖြစ်တယ်โอเคတစ်ချက်ဆက်ကြည့်အောင်61.8 ကိုလာထိပြီးတဲ့နောက်မှာသူဒီအပေါ်ကိုပြန်တက်လာတာပေါ့เนาะโอเคဒါဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ TP1 ကိုထိပြီးတဲ့အချိန်မှာပြန်တက်လာတယ်ပြန်တက်လာပြီးတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ခုနကဒီ swing အသေးပေါ့နော်ဒီ swing high ကနေလာခဲ့တဲ့နေရာကိုကျော်သွားပြီဆိုရင်ကျွန်တော်တို့ဒီကနေပြီးတော့မှတစ်ချက်ပြန်ကြည့်အောင်ဒါကို A အနေနဲ့ကျွန်တော်တို့ယူဆမယ်ဒီနေရာကို B အနေနဲ့ယူဆပြီးတော့မှကျွန်တော်တို့သူ့ရဲ့ retrace level ကိုပြန်ပြီးတော့မှရှာကြည့်အောင်เนาะအဲ့တော့ကျွန်တော်ဒါလေးအကုန်ဖြတ်ပလိုက်မယ်ဒီကနေပြီးတော့မှဒီထိအောင်ကိုကျွန်တော်ဆွဲလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ C အမှတ်ကိုရှာမယ်ဒါသည် A အမှတ်ဖြစ်မယ်ဒါသည် B အမှတ်ဖြစ်မယ်အဲ့တော့3 5 6ဒီ level 3နေရာသည် RC ပေါ်ခဲ့မယ်ဆိုရင်ကျွန်တော်တို့အတွက် entry ဝင်မို့ရအတွက် opportunity တခုရပါလိမ့်မယ် okay အဲ့ဒါဆိုရင်ကျွန်တော်ဆက်ပြီးကြည့်အောင် run ကြည့်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ဒါ bearish engulfing အနေနဲ့ကျွန်တော်ယူဆလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဈေးဒီနေရာကနေပဲပြန်ကျမလားပေါ့နော်ကျွန်တော်စောင့်ကြည့်လို့ရပါတယ်5 level ထိအောင်သူတက်သွားတာကိုတွေ့ရတယ်เนาะအဲ့တော့5 level Fibonacci 5 level ထိအောင်သူကြောက်ထားတယ်ပြီးတော့မှအခုအောက်ကိုဆက်ကြမလားပေါ့ဟောဆက်ကြလာတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်သူက5မှာလာပြီးတော့ retrace လုပ်သွားတာပေါ့เนาะ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် ABC အမှတ်အနေနဲ့ဒီ5 level ဒီကျွန်တော်တို့ရဲ့ C အမှတ်အနေနဲ့ရသွားပြီဒါဆိုရင်ကျွန်တော်တို့ကဒီအမှတ်ကို Fibonacci extension ကိုသုံးပြီးတော့ဒီအမှတ်ကိုကျွန်တော်တို့ပြန်ရှာရပါမယ်အဲ့တော့ကျွန်တော် Fibonacci extension ကိုသုံးပြီးတော့မှဒါ A B C ဆိုပြီးတော့မှရှာလိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့နံပါတ်1 target ဒီဒီ level လေးဖြစ်တယ်နံပါတ်2 target ဒီဒီ level ဖြစ်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တစ်ချက်ဆက်ပြီးတော့မှ run ကြည့်အောင်ပါTP1 ကိုတော့ကျွန်တော်တို့ထိသွားပြီ TP1 ကိုထိသွားပြီအဲ့တော့ TP2 ထိအောင်ရောက်မရောက်ဆိုတာကျွန်တော်တို့ဆက်ပြီးတော့မှစောင့်ကြည့်ပါမယ်TP2 ကိုကျွန်တော်တို့ဒါထိသွားတာကိုတွေ့ရပါတယ် TP2 ကိုကျွန်တော်ရသွားပြီပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် swing အသစ်လေးတွေပေါ်လာပြီဒီမှာဒါ swing height တစ်ခုပေါ့နော်
ဒီကနေပြီးတော့မှကျွန်တော်အပေါ်ကိုဆက်တက်မယ်ဆိုရင်နောက်ထပ်ကျွန်တော် C အမှတ်ကိုထပ်ပြီးရှာလို့ရမယ်ဒါဒီ A အမှတ်အနေနဲ့ကျွန်တော်ပြန်ယူဆမယ်ဒါကို B အမှတ်အနေနဲ့ယူဆမယ်ဒီနေရာလေးကို C အမှတ်အနေနဲ့ယူဆလို့ရတယ်C အမှတ်ကိုကျွန်တော်ထပ်ပြီးရှာလို့ရပါပြီ Okay အဲ့တော့ C အမှတ်ကဘယ်နားမှာလာနိုင်တယ်လဲ sorry ဒီကနေပြီးတော့မှဒါလည်းတကယ်ပဲဒီကနေပြီးတော့ bounce တကယ်ပြန်ဖြစ်ပြီလားပေါ့နော်ဒီကနေတကယ် bounce ဖြစ်မှာလားဆိုတာကျွန်တော်စောင့်ကြည့်ရအောင်မယ်2တိုင်3တိုင်လောက်တက်တဲ့ထီအောင်ကျွန်တော်စောင့်ကြည့်ပြန်ပါတယ် Okay ဒါဆိုလို့ရှိရင်နောက်ဆုံး wave ပေါ့နော်နောက်ဆုံး wave မှာနောက်ဆုံး swing လေးမှာသူဒီ5 level နားထီအောင်အနီးကပ်ဆုံးရောက်ထားတယ်အကယ်၍သာသူက RC လေးပေါ်လာခဲ့မယ်ဆိုရင်တော့ကျွန်တော်တို့အတွက်ဒါ entry setup တွေရနိုင်ပါတယ်ဒီမှာဆိုလို့ရှိရင်နည်းနည်းလေးပြန်ကျလာတာဖြစ်တဲ့အတွက်ဒါဒီ C အမှတ်အနေနဲ့ကျွန်တော်တို့ယူဆမယ်ဆိုလို့ရှိရင် extension နဲ့ကျွန်တော်ပြန်ကြည့်လို့ရပြီ A B C ဆိုပြီးတော့ကျွန်တော်ယူဆလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီအမှတ်ဒီဒါဒီနံပါတ်1 target ဒါဒီနံပါတ်2 target အနေနဲ့ရောက်နိုင်ခြေရှိပါတယ် Okay ဆက်ကြည့်အောင်ဒီမှာ TP1 နားထီအောင်တော့ရောက်လာခဲ့ပြီပေါ့နော်ခုနကဒီအပေါ်ကနေဒီထီအောင်ကိုကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်အောင်နော်သူဒီအပေါ်ထီအောင်နည်းနည်းပြန်တက်သွားတယ်အဲ့ဒါဆိုရင်ကျွန်တော်ကဒီမှာ A B ပေါ့သူဒီ61.8 level နားထီအောင်လာပြီးတော့မှ RC လေးပေါ်သွားတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ swing point ကလည်းပြောင်းသွားမှာပေါ့နော်ကျွန်တော်ရဲ့ swing point ဒီဘယ်လိုဖြစ်သွားမလဲဆိုရင် A B C ပေါ့ဒါဆိုရင်ဒီမှာကျွန်တော်ရဲ့ 61.8 level ကဒီမှာ TP ထိသွားပါပြီဒီမှာ 61.8 TP1 တခုရသွားပြီကျွန်တော် TP2 ကိုဆက်ပြီးတော့မှရောက်မရောက်ဆိုတာကျွန်တော်စောင့်ကြည့်ပါမယ်ဒီနားလေးမှာလည်း swing တစ်ခုအနေနဲ့ဖြစ်သွားတာတွေ့ရမယ်နော်TP2 ကိုဆက်ရောက်ဖို့မရောက်ဖို့ဆိုတာကျွန်တော်တခြားချက်လက်တွေပါအခြေခံပြီးတော့မှစဉ်းစားဖို့လိုအပ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ TP2 ထိအောင်သူ့ရဲ့ target အတိုင်းရောက်သွားပါပြီဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးထဲမှာ Fibonacci retracement ရော Fibonacci extension ရောကိုကျွန်တော်နှစ်ခုစလုံးဒါလက်တွေ့အသုံးချပြီးတော့မှပြပေးထားပါတယ်အဲ့တော့ Fibonacci retracement ဒီကျွန်တော်တို့ရဲ့ retrace level ဘယ်နေရာမှာဆုံးမလဲဆိုတာကိုသိဖို့ရအတွက်အသုံးပြုပြီးတော့မှ Fibonacci extension ကိုတော့ကျွန်တော်တို့ရဲ့ TP အတွက်အသုံးပြုတယ်ဒါဆိုလို့ရှိရင် Fibonacci ကိုခုမှလေ့လာနေကြတဲ့နော် beginner trader တွေအတွက်အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်တစ်ပတ်မှာလည်းကျွန်တော်တို့ဘလို့အကျိုးရှိတဲ့ဗီဒီယိုလေးတွေဆက်တင်ပေးမလဲဆိုတာကိုသိအောင်အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်သွားပေးဖို့ရမမေ့ကြပါနဲ့နော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီနေ့အတွက်မျှဝေမှုလေးကိုဒီနေရာမှာပဲကျွန်တော်ညီကုန်းချုပ်လိုက်ပါမယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံကြပါစေ profitable trader များဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲ bye bye